အားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ရမညမေးရေးသားထားတဲ့လောကဇက်ခုံအဖုံဖုံလို့မြည်ရတဲ့ဝတ္ထုရှိအပိုင်းငါကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ရက်ွက်ထဲမှာဆူနဲ့မြေသိမိုးလေးကတပွဲပွဲတင်းပြလာတော့မြေသိနဲ့တင်းလေးတကြံချိန်ဟာရောက်ဖို့များမကြတော့ဘူးဂက်ကွန်နဲ့ပတောက်နဲ့တွေဟိုမှာတီမာမှုပြက်လာတဲ့သည်မမွေးပြက်ပဲရှိပေါကောလားအငိသမဟောင်မြတဲ့ပဲသူမဟုတ်တောင်တယောက်တနက်ခါဖွေသားနဲ့ခေါက်ထဲမှာဂက်ကွန်ပန်းတွေပန်ထားသည်ပြားတစ်ကောင်စားနှစ်ကောင်စားခေါက်ထဲမှာဝဲပြန်လို့တယောက်ထဲလားဆိုတော့မဟုတ်ဘိုကေဆန်တော့ကိုမရမကနှစ်ခွစီပြီးပန့်ပေးနေသည့်မိချံဖို့တရားမကြီးနားတဲ့ဖြစ်စီပေးပါလှကြည့်ရင်တော့တီးခံရမှာပဲနင်ကစပယ်ရှိမှမထားတာနီဇော်တို့တဝမ်းခွဲညီမနှစ်ယောက်အဖြစ်အားကလေးလွဲသိနေရင်ဝင်တယောက်ပြုံးရွေးကြည့်နေသည်ဝင်ဒုတိယကလေးအား9လနဲ့မွေသည်တေးလုံးမမဲလေးဖြစ်၍အိမ်လာလဲတော့တစ်ဖက်လန်ကဒေါ်ငယ်သားကိုကြီးကအမေတော်ဝင်းကလေးကထောပတ်သည်နဲ့သူသည်ဟုဆိုကရဲကြရသေးသည်တနေ့ကနေသာယောက်ျားလေးဖြစ်၍မောင်အောင်စောဟုအမိပေးထားသည်ဦးစောတယောက်ခုထိပြန်မလာသေးခရီးသွားသည်မှာ3လကျော်လို့4လ5လထဲပင်ရောက်တော့မှုဖြစ်သည်တို့ပေမဲ့ဝင်တယောက်တတိယတော်လဲအားငယ်မှုမဖြစ်ပါဝင်တို့အိမ်မှာမိသားစုကြီးအတူစုနေကြသည်အမတန်အကြီးဆုံးအကိုဆူအကိုတင်ဆိုးမထေပြီးလိုက်ရင်ဝင်မောင်လေးအောင်မောင်လေးကြည်ဝင်းဖြစ်သည်မောင်လေးကြည်ဝင်းက9လနဲ့မွေ၍ချစ်စနုံကြွဆိုးဟုခေါ်ကြသည်အကိုဆိုးကမိသားစုနှင့်အတူမနေမိရထားဝန်ထမ်းဖြစ်၍ဇနီးတန်နှင့်အတူတာဝန်ကျရာနေမှနေရသည်စွပူအောင်ပြီဆိုသောတာသမီ3ယောက်ရှိသည်တခါတလေရက်ကြီးခါကြီးကြက်ကာကြီးစီပြီးလာတတ်သည်ကျမ်းမော်ရဲ့အဖွားကိုရေနံစီတော့ပဲပေအောင်ဟုတ်အဖွားမိချံဘိုရေနံစီပလင်းအားအဖွားစီလှမ်းယူဖို့သွားသည်ကြည်သမီးလည်းလိုက်မယ်ညမနှစ်ယောက်တမဝါယမဆိုင်မှာရောက်တော့ရေနံစီဝယ်ရန်ထွက်သွားသည်ရှေ့အနေငယ်ကြော်လျင်ဒေါခင်အေးရောက်တော့မုတ်ပြက်ဆက်လက်ဆိုင်ရှိသည်အုံဒီမြမြနှင့်ထညက်ရီဆန်ထားသောကြော့လေးနီဇော်ကြိုက်သည်ဒေါ်မာဘီတို့အေးရှိရောက်တော့တရက်ငပြောပင်အားနီဇော်မော့ကြည့်သည်တရက်တီးကျဖြစ်၍တရက်ပင်တွင်တရက်ပန်းများဝေဆက်ဆက်ပွေ့ဖူနေသည်ဒေါ်မာဘီသမီးနီနှင့်အရွယ်တူနစီတာနီတငယ်ချင်းကြွေးဖူး၍နီဇော်စဖူးသည်တရက်တီအလုံးသိမ့်မကြည့်မဲ့လျင်ငပြောသည့်ကဲ့သို့ခွာ၍စားလို့ရသည်ချုံမွေးနေရောဒေါ်အမာဘီတွင်အာလီနစီတာဂျော်မီလာဟုသားသမီးတို့ရရှိသည်ဒေါ်မာဘီအေအန်လွန်ဒေါ်ဘေကွန်တို့အိမ်ရှိသည်ဒေါ်ဘေကွန်တို့အိမ်တွင်ဗီဒီယိုရှိသည်စင်လိမ်မှာမြောက်လိမ်မှာကားများပြလျင်အိမ်ထဲမှာရောအိမ်ပြင်မှာပါကလေးရောလူကြီးပါလူတွေစီနေတက်သည်ချန်စီယိုကိုဝါနှင့်အိမ်ကာထားသည်အိမ်ရှိတွင်စူပန်းပေးသည်မျိုးရှိ၍အပွင့်များပွင့်လာလျင်စိတ်ချငကဲနှင့်တူ၍နီဇော်တို့ကလေးတိုင်ခဏကူ၍နားတွေပန်ကြသည်နားအစိတ်လောက်၍အနာများဖြစ်တတ်သည်ဒေါ်ဘေကွန်တို့လမ်းလွှတ်လျင်ကလာတန်းတို့သွားသည့်လမ်းကြားရှိသည်လမ်းထိပ်မှာအာကတယောက်တိုးရှိရောင်းသည်နီဇော်မနက်တိုင်းဝယ်သားသည်အိုသီးနှင့်လှုပ်သောပဲဟင်ပူကြိုက်သည်ထုတ်ပဲဟင်မျိုးခုချိန်တီမစားဘူးတော့ပါထိုကလာတန်းလမ်းကျော်လျင်ညနေဆောင်ပြီးဖြစ်၍ညီမနှစ်ယောက်လမ်းသွက်လျှောက်ကြသည်အကြောင်းရင်းကအမျက်သစ်ပေတွေနဲ့အိုးဆိုင်နေသောမွတ်စလင်ဖိုးကြီးတဦးနေသည့်အိမ်ရှိသည်ထို့သူသည်လူအများနှင့်အယောတော်မနေအိမ်ရှိတွင်တစ်ပင်ကြီးတစ်ပင်ရှိသည်ထိုအရှိရောက်လျင်ပြေးလျင်ပြေးမပြေးလျင်အကြောက်ပြေးသခြင်းအော်ဆို၍သွားကြသည်ကျမ်းမုံဘယ်သွားကြမလို့လဲရေနံစီသွားမလို့အကြည့်ဆိုးကလမ်းနှုတ်ဆက်သည်အကြည့်ဆိုးတို့အိမ်တွင်ဆိုင်ရောင်းသည်အဖွားပိတ်အားအရန်ခင်ပြီးနှစ်အိမ်တအိမ်နေတတ်ကြသည်နီဇော်တို့ရက်ွက်အလဲရေကန်အကြီးရှိသည်ရေကန်ရဲ့လေးမျက်နှာတွင်ဂဝွန်အုတ်ကန်လေးကိုတိဆောက်ထားကရေကန်ကြီးမှရေကိုချိုးရအဖြစ်ဝဘိုးဝါအားဆက်ပြီးတွင်တန်းထားသည်ထိုအုတ်ကန်အားချိုးရအဖြစ်သုံးကြသည်ရေကန်ကြီးထဲတွင်ကြာမျိုးစုစွာရှိသည်ကံပက်လက်တွင်လည်းထန်းပင်ကုတ်ကူပင်ပတောက်ပင်စသောအပေမျိုးစုအောင်ရှိသည်ထိုကန်ကြီးထဲမှာဝါဒရာ4ခုထိုးထား၍တောက်ရည်တည်တဲ့ခက်ရသည်တတိပေဆိုင်ဖို့အများအပြားရှိသည်ကန်ထဲတွင်ချစ်မစေးရကြာပန်းမခူးရရေသွဝဘိုးအာမနင်းရအပင်မခုတ်ရထန်းသီမခူးရပန်းမခူးရစသည်ဖြင့်စိုက်ဖို့များစွာထား၍တရက်ကလိုလိုက်နာဆောက်ရှောက်ကြရသည်
။နှွေအခါရေရှားသောအခါတွေပင်တောက်ရည်တို့ရဲ့အလိုလောက်ပေးစမ်းနိုင်သည်။ကံကြီးမဟုတ်ပါလား။ကျန်းကြီးဘယ်တော်မလို့လေကိုလိုက်ပို့ပြရစီ။အုတ်ကံဘေးနာဝမ်းပဲထိုင်နေသည့်လူပြိုတတိုင်အတန်ကြား၍နီနီသောအသွေးသားများပြတ်သွားသည်မကြီးချမ်းဖို့အရွယ်တူလူငယ်တတိုင်မကြီးကိုပိုးပန်းနေသောအကိုကြီးတယောက်မကြီးအလာကိုမြဲဆောင်နေတတ်သည်ငါဘာသာငါပဲသွားနီနဲ့ပါဆိုင်လဲနင့်ပူမပေါဘူးမကြီးကအရန်စွာသည်စိတ်ကားလိုက်တာကြရင်ကိုမတနာဘူးလားကိုလူပြိုဇွဲမလျှော့ပါမကြီးလန်းလျှောက်တာနဲ့အညီကနန်းလိုပေးဆောင်လိုက်၍စကားပြောနေသည်ဘာကိစ္စဆိုနားရမှာလဲနင်းနဲ့ငါနဲ့ပါဆိုင်လို့လဲသိစင်လို့လားငါတော့လိုက်နေတာတက်လို့ကတက်လိုက်ပါတော့ဂျန်ရင်ဂျန်ဖြစ်ဆောက်ရတာမောလာပြီခွတ်အမလေးဟာအမေတဲ့အတန်များစွာနဲ့အတူမိတံပိုးရေနန်းစီပလင်းနဲ့ကိုလူပြိုအားဆော့ထက်လိုက်ပါသည်နီနီစောအောင်ငိုသည်မိတံပိုးလည်းငိုသည်ကိုလူပြိုခေါင်းမချက်ခေါင်းမကွယ်ပလင်းကွဲသွားသည်ကိုလူပြိုအဖော်များကြောက်ကြည့်နေကြသည်ပြေးနီနီစောအမကြီးအတန်ဆိုးလက်ဆွဲကအိမ်တို့ပြန်ပြေးကြသည်အိမ်မြတ်ခင်မကြီးရက်တက်လိုက်သည်နီနီစောရေနံစီပလင်းကြောက်ွယ်တယ်ပြောကြားလားအဖွားမင်းလေမနဲ့မကြီးမဝဲကျွေးမယ်နော်မို့ဆိုတော့အတန်ကြား၍နီနီစောအငိုတိတ်လိုက်သည်မကြီးသူများကိုသူရိုက်ပြီးသူ့ဘာသာငိုပြီးအိမ်ကဆုတ်ခံသည်မှာကြောက်နေရသည်ဟုတ်ကဲ့မကြီးတွေးကြလာသောနှက်များအင်ဂျီလမ်းမောင်နှင့်တိုးလိုက်ပြီးနီနီစောပြောသည်ညီအမနှစ်ယောက်ဟန်မပြက်အိတ်တို့ပြန်လာခဲ့ကြလီတော့သည်နောက်တစ်ပတ်ရဲ့နောက်တစ်ပိုင်းကိုဆက်လက်ဆောင်မြော်အားပေးကြပါဦးရှင်